အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်ဖတ်ပြပေးမိစာအုပ်ကတော့ဇိုင်းစရာခက်စွန်ရေးသားထားသောအမောင်ထဲမှမင်းသမီးဒမဟုတ်မြိုင်ဤကောက်ကြောင်ဆိုတဲ့စာအုပ်ထဲမှာအခန်းနှစ်ကိုဇက်လက်ဖတ်ပြပေးမှာဖြစ်ပါရယ်ခင်ဗျာမြိုင်ငိုနေတယ်ကုမဝဲအလောင်းကိုကြည့်ပြီးမြိုင်ငိုနေတယ်မြိုင်ရဲ့မွေးစားဖိဖိငငယ်ကပြောခဲ့ဘူးတဲ့တောင်မြုံကဇက်လန်းတစ်ခုကိုမြိုင်သွားတတိရတယ်ဒီဘောပြင်လက်ထက်ကတောင်ပြုံးဘွဲမှာကနောင်မင်းသားကအုပ်ချုပ်ရတယ်လေ။အဲဒီနေရာမှာစာရေးထားတာတိုက်ပင်မားတာလားဘာလားမသိပါဘူး။ရနောင်မင်းသားတို့ရေးထားတယ်။ကျွန်တော်လည်းတကယ်မှန်မှန်အောင်ပြန်မလိုက်ကြည့်ချင်တော့တာနဲ့ဒီတိုင်းပဲဖတ်လိုက်ပါမယ်။ပွဲတွေကလူစုလူမိုက်သားတွေမိရင်တောင်ပြုံးစီသွားရလမ်းတစ်လျှောက်မှာရင်ကိုဖွင့်ဘိုက်ကိုခွဲကားစဉ်တင်ပြီးနေလမ်းပြထားတဲ့။အဲဒီတော့ကမြိုင်ကြောက်လိုက်တာအခုတော့မြိုင်းကိုတိုင်ရှင်နေပွင့်ရတယ်လို့ပါပဲ။ဂုံမဝင်းဟာရိုက်နှက်ခံထားရတဲ့ဒဏ်ရာတွေနဲ့ပဲသွေးလွန်ပြီးတည်ဆုံးသွားခဲ့တယ်။တခါတခါမိကျော်တို့ဘွားတွေကဒီလိုပဲဆက်သိမ်းသွားတတ်တယ်မြိုင်းရဲ့။ဂုံမဝင်းဝတ်ကြွသွားတာပေါ့တဲ့။မိကျော်ကဘေးနားကနေနှစ်သိမ့်တယ်။ဂုံမဝင်းကဝတ်ကြွသွားပြီဆိုတော့မြိုင်းကရောမိကျော်ကပကန်းပွဲကိုဆက်မကူတော့ပဲရန်ကုန်ပြန်မယ်။သူနဲ့လိုက်ခဲ့တဲ့။ရန်ကုန်ကတုံကားထားတဲ့အင်္ဂလိပ်မှာအတူတူနေပြီးလောက်စားကြတာပေါ့တဲ့မြိုင်းဟာကုရာကေရာမဲ့ပါဒီအချိန်မှာမန္တလေးကိုလည်းမြိုင်းမပြန်ကျင်တော့ဘူးဒါနဲ့ပဲမိကျော်နဲ့လိုက်နေဖို့မြိုင်းဆုံးဖြတ်လိုက်တယ်တို့ရန်ကုန်မှာဘာလောက်စားကြမှာလဲမိကျော်အော်ဘက်စကားတွေရှိရင်ထမင်းမငတ်ပါဘူးမြိုင်းလည်းအတွေ့အကြုံရှိနေသားပဲဒီလိုနဲ့ရန်ကုန်တဲ့မြိုင်းလေးဟုံစီးခဲ့ရတဲ့မြို့ကြီးပြကြည့်ပေါ့လူလူချင်းမျက်လုံးချင်းစုံရင်ခက်တိတီနဲ့သာစိုက်ကြည့်ပြောစရာရှိတာကိုပြောဟမ်းမပြက်အောင်နေပစ္စည်းကကိုယ့်လက်ထဲမရှိတော့ဘူးဆိုဘယ်သူမှကိုယ့်ကိုရမ်းတမ်းဆွဆွဲလို့မရဘူးဘယ်စကားပေါ်ပထမဆုံးတက်ကြတော့မဲ့အချိန်မှာရှေ့ကြားဖြစ်တိုးမဲ့မြိုင်ကိုမိကျော်ကပေးတဲ့သင်္ကန်းစာမိကျော်ကရန်ကုန်ကျမပဲနာမည်တစ်မျိုးနဲ့အစင်နဲ့သူ့နာမည်ကကျော်ကျော်စင်းဆိုတော့တောင်ပြုံးမှာမိကျော်ရန်ကုန်မှာအစင်ဒီလောကကဒီလိုပဲနာမည်အမျိုးမျိုးနဲ့နေကြရတယ်လေ။အင်းလေ။ဒီတော့လေမြိုင်ကအစင်းလိုပဲခေါ်ရတော့တာပေါ့။မြိုင်ကတော့မြိုင်ပါပဲ။မြိုင်ဆိုရဲနာမည်ကိုပဲကြိုက်တယ်။တောင်မိုးဘွဲမှာလှုပ်ရှားတာနဲ့မတူဘူး။တောင်ပြုံးမှာကလူတွေတိုးဝေရွှေရှားနေတာ။ဒါကဘတ်စကားပေါ့။ဘတ်စကားကရွေ့နေတာလူတွေကမရွေ့ဘူး။ဒီတော့လူတွေရွေ့အောင်ရှေးချားလှုပ်ပြီးတိုးပြီးမှရမှာ။တခုတော့ရှိတယ်။တောင်မြုံကလူတွေကပြောချင်းပါချင်းနဲ့ဆိုရန်ကုန်ဘတ်စကားပေါ်ကလူတွေကြတော့ဝိုင်းကြီးအတွက်သွားလာနေကြရတဲ့ဇော်အဲ့ဒီဇော်အလင်းကိုကြည့်ပြီးလှုပ်ရှားရတာပဲမြိုင်ရှေချားအနေနဲ့ဘတ်စကားပေါ်စတူပါတယ်ရန်ကုန်မထားတော့ပဲအဆင့်ကပဲဓာခွဲအဆင့်ပဲနောက်ကြတပြိုင်တည်းလှုပ်ပါတော့တယ်တကယ်ဆိုဒီလှုပ်မှတိုးပြရတဲ့ရှေချားဒိတ်လူလဲခေါ်ကောင်လို့လဲခေါ်တဲ့နိုင်တဲ့သူပစ္စည်းလက်ဆင့်ကမ်းပြီးတဲ့နောက်ကြားဆိုလဲရှိတယ်။တချို့ကရှေ့ကြားနောက်ကြားပြင်ဒိတ်နိုင်တဲ့အခါကာပြီးတဲ့ဒလန်ဆိုပြီးတယောက်ကပါထားသေးတယ်။ဒါကတော့လူနေနဲ့ချောင်းတဲ့လိုင်းကားတွေမှာသုံးတာပေါ့။ဒိတ်ကလွဲလို့ကျန်တာအားလုံးကိုအယံကောင်လို့ခေါ်တယ်။မြိုင်နဲ့အစင်ကနှစ်ယောက်ပဲလှုပ်ရှားတယ်။လို့မဟုတ်ရင်ရံကောင်တွေများရင်ဝေစုကနဲတယ်။ဒိတ်နဲ့အယံကောင်လေးကောင်ဆိုရင်ဒိတ်ကတချိုးယူကျန်တဲ့၃ချို့ကိုရန်ကောင်တွေကယူဆိုတော့မကြိုက်ဘူးခဏခဏအလုပ်လုပ်ရတယ်ဒီတော့အဖမ်းခံရနိုင်တာပေါ့မြိုင်နဲ့အစင်ကတော့၂ယောက်ထဲလုပ်တယ်တပတ်မှတစ်ခါပဲလှုပ်ရှားတယ်အဲတစ်ခါတလေရွှေတယ်လေးပါလေးအခြေကြီးရရင်တလားလုံးမလှုပ်ဖဲဝကျင်းထဲမှာပဲနေတယ်ပစ္စည်းတွင်တော့မြိုင်တို့ကကိုဆိုးရဆိုတဲ့လူကြီးစီတွားတွင်ရတယ်ပြီးတော့ကကဝိုင်းနိုင်လောကတွေကလူမိုက်တွေဆိုလားပဲတခြားအပြင်မှာတွားတွင်ရဲတရင်ပြေးမှာမလို့ဘာလို့ကြောက်ရတယ်နောက်ပြီးသူတို့စီမသွင်းရင်ဒီလောကတွေကကပိုင်းနိုင်လှုပ်ရှားလို့မရဘူးတဲ့သူတို့ကတော့ထုံးစံအတိုင်းတကိုးစည်းပဲပြီးတာပေါ့တခုတော့ရှိတယ်တကယ်လို့အလုံးမလုံးနိုင်ဘူးစီမံချက်တွေကြော်စောတွေရဲ့နာမည်ပေါက်နေလို့ဘူးထိုင်ထိုင်နေပြီဆိုရင်အဲ့ဒီလူတွေစီကငွေတွေပါတွေကြိုးဆွဲထားလို့ရတယ်အလုံးလုံးပြင်းရင်တော့ရားရပစ္စည်းအပ်ပေါ့သူပေးထားတဲ့ငွေလည်းပြန်နှိမ်ပေါ့မအဲ့ရင်တော့ကိုဘွားကိုတွေးထားတဲ့အစင်ကမြိုင်းကိုဒီလောကတွေကလူမိုက်တွေနဲ့မိတ်ဆက်ပေးခဲ့ပါတယ်အဲ့ဒီလူမိုက်ဆိုတဲ့လူကြီးတွေကိုမြိုင်တကားမှမတွေ့ခဲ့ဘူးပါဘူးအစင်သာသူတို့နဲ့ချိတ်ဆက်တာပါဒါပေမဲ့သူတို့ကလူတယောက်ကိုဘရိတ်ဒါနဲ့တောင်တတ်တယ်ဆိုတာကြားနေရတော့ကြက်သီးထားမိပါရဲ့
တနေ့တော့မြန်ကိုတိုင်းဒိတ်အနေနဲ့လှုပ်ရှားကျင်လာတယ်အမှန်ပြောရရင်အဆင့်ကမင်းမရှာဖြစ်နေတော့တချို့ဘာတွေကယောက်ျားဖြစ်နေရင်အဆင့်ကိုတတိထားမိကြတယ်ယောက်ျားဆိုတာကလည်းသိတဲ့အတိုင်းပဲဒီတော့သပင်ဖျားလေးကရှင်ဘုံအင်းကြီးလေးနဲ့အသက်20ကျော်မိန်းကလေးတယောက်သူတို့နားကပ်ရင်တော့ကိုယ်ဆရာများကဘတ်စကားနဲ့အင်္ဂါကြိုကိုတွားနေရသလားထင်ပြီးလွတ်တော့တာပဲအဲ့ဒီအချိန်မှာမြိုင်ကလှုပ်တာဂါဘရိတ်အုပ်မှာရွှေ့ကနေတစ်ချက်ပဲလိုတာဓာတ်နဲ့ခွဲခံရတာကတတိထားမိဖို့နေနေတတ်တာအိုးအမေကတော့ကတော့နော်အကိုဆိုပြီးရင်လေးနဲ့သာဖိလိုက်ဘာသားကျောတို့ကရတယ်ညီမလေးဆိုပြီးပီတိအပြုံးကြီးနဲ့ပြုံးတော့ပြနေကြသေးတာဒီလိုနဲ့မြိုင်ရဲ့ဘတ်စကားဘောကအိုးအမေဆိုတဲ့ဇဝင်ကန်တခန်းမှပေါ့မြိုင်တို့စုလေးကနေမြင်းဒီကုန်းပတ်သွားတဲ့ဘတ်စကားလမ်းကြောင်းကိုရလာတယ်လူကခက်ချက်ချက်ပဲဒါကကြည့်မြင်နိုင်အတိုင်းလာပြီးဘာခရအကြောင်းသားရောက်တော့မြိုင်လူကြီးနဲ့ဖားရှာတွေ့ပါပြီအသက်ကမြိုင်ထက်ငယ်အောင်မဲ့ကောင်ကလေးအသားဖြူဖြူလူကောင်တီးတီးကချင်းလွယ်အိတ်ကိုဆလွယ်တိုင်းထားလေရဲ့ဒီလိုကမိုးလေးတွေကမြိုင်ရဲ့အိုးအမေနဲ့တွေ့ရင်တော့အိုးအမေဒီတစ်ခါလဲတကယ်အိုးအမေပါပဲမြိုင်ရွှိပြီးပါပြီဓာတ်နဲ့ခွဲပြီးသူ့လက်ထဲကိုလက်ကမှွေနေတော့မြိုင်လက်ကိုအာကြီးကြီးနဲ့စောင့်ဆွဲထားတာခံလိုက်ရတယ်ပြီးတော့သူကအပေါက်ဘက်ကိုတိုးထွက်သွားတယ်မြိုင်လည်းတန်လန်းပါသွားတာပေါ့သွားပြီမြိုင်အဆင့်ကိုလှမ်းကြည့်လိုက်တယ်အဆင့်ကခလန်းလန်းကနေမြိုင်အချင်းတွေကိုကြည့်ပြီးမျက်လုံးပြူးနေတယ်ဖားကိုမြိုင်ဖားသာရွေးချယ်လိုက်တာအဆင့်ကိုအတိမပေးလိုက်ဘူးအခုကြာဒုက္ခတော့များပါပြီဟိုကောင်လေးကမှတ်တိုင်မှာဆင်းလိုက်တယ်မြိုင်လက်ကိုမလွတ်တော့မြိုင်လဲသူ့နောက်ပါလာတာပေါ့ရှင်လွတ်နော်ဓာတ်နဲ့ထိုးလိုက်ပါမြိုင်ကလေတံနဲ့ပြောလိုက်တယ်မင်းကငါ့ကိုဘာကောင်းထင်နေလဲအမလီရဲထင်ပါရဲ့ကိုကျိုးတော့နေပါပြီငွေကိုယူသည်လူကိုလည်းယူသည်ဆိုတဲ့ပြည်သူရဲတွေနဲ့တွေ့ပါပြီမြိုင်ကိုကျိုးနေပါပြီကျွန်တော်မှားပါတယ်ကျွန်တော်ကိုလွတ်ပေးပါနော်မြိုင်အပြိုဆွဲကလေးတောင်းပန်ကြည့်တယ်အမေကပိုင်း၌ကမိတော်ကိုငါကလွတ်ပေးစရာလားဓာတ်နဲ့ထိုးမယ်လဲချင်းချောက်သေးတယ်ဘတ်စကားစိတ်ကလူတွေကမြိုင်တို့ကိုကွက်ကြည့်ကွက်ကြည့်ကြည့်နေကြပြီကဲဒီချိန်ငါကပိုင်း၌လို့អော်လိုက်ရင်မင်းဘာဖြစ်သွားမယ်ထင်လဲအတန်တိတ်ပြီးလိုက်ခင်ကောင်းမယ်ဘယ်တက်နိုင်မလဲရှင်ရဲ့ရှင်းလက်ခုတ်ထဲကရှိပေါ့အဆင့်ကြီးကဲပါအောင်အဆင့်ပဲရောက်နေလေမြိုင်မှာကုရကဲရမဲ့ပါပြီသူကခလန်းလန်းကတစ်ပင်အောက်ကိုခေါ်သွားတယ်ပြီးတော့မြိုင်လက်ကိုလှုပ်ပေးတယ်လက်ကဝတီကနာလိုက်တာအမေလက်ရကဘယ်ဆိုးလို့လဲပြောစမ်းဘယ်သူခွင့်ကားလဲနင်းငါ့ကိုတော့မသိဘူးလားမသိဘူးကိုကြည့်မို့အဲ့ဒါအဆင့်ကလေးမှပါအဆင့်စီကပါဟောပေါ်တော်မူလာပါပြီကက်တင်ရှင်မာကြီးဩအဆင့်နင်တို့ကခွင်ကြော်လားကြီးလားဒါငါနေလေနည်းနည်းပါးပါးငါ့ကိုအတိပေးလေဩသူတို့ကတိနေကြတာကိုဒါနဲ့သူကရဲလားခါလားအဆင့်ကိုစိုးရကိုမနှက်ကပြောလိုက်ပါတယ်ကိုစိုးရကိုကြီးကိုမပြောရသေးတာထင်ပါတယ်တောင်မြုံဘွဲတုန်းကလည်းအလောက်ကရမ်းမဖြစ်လိုက်လို့အခုအရန်ကြက်လုံးတို့လောလိုက်တာပါတောင်းပန်ပါတယ်ဗုဒ္ဓကိုစိုးရတဲ့ကိုကြည့်တဲ့ဒါခါပြင်ဆိုတဲ့ကြေးမုံဆိုတာများလားဖျားဖျားမျက်နှာနုနုကလေးနဲ့ကောင်လေးကဗိဒါတစ်ချောင်းနဲ့လူတက်တဲ့လားရေချုံကမိုးဝင်းမိမ့်မှာပါမိုးဝင်းကတောင်မြုံမှာလူမိသွားပြီးဝိုင်းရိုက်ခံရလို့သိပြီသူဒုက္ခရောက်နေလို့အဆင့်လိုင်းနဲ့ခေါ်သွင်းပြီးလောက်ခိုင်းထားတာပါကိုကြည့်မဝင်းကဆုံးသွားပြီတာပြီးခဲ့တဲ့6လလောက်ကငါးစီပစ္စည်းလာသွင်းသေးတယ်အဲ့ဒီတုန်းက तू အိမ်တော့မကြသေးပါဘူးဟုတ်ပါတယ်ပြီးခဲ့တဲ့တောင်မြုံဘွဲကမှမန္တလေးကနေခိုးပြေးလာတာကောင်မလေးကမိဘမရှိပဲမွေးစားမိဘတွေနဲ့နေတာဆိုတော့အခုမဝင်းလည်းအသက်ခံလိုက်ရတော့မွေးစားမိဘတွေစီလည်းမပြောင်းချင်တော့အဆင်ပဲခေါ်လာရတာကိုမဝင်းဟိုမှာရှိတုန်းကတော့သူ့ကိုဓာခွဲလေးပါလေးတင်ပြီးတော့ဒီနေ့အဆင်ကနောက်ကျလို့ပြီးသူ့ကိုစမ်းတုံးကြည့်တာအဲ့ဒီမှာကိုကြီးနဲ့တွေ့တာပါပဲ။သူလဲကိုကြီးမှမသိလို့ပါကိုကြီးရဲ့။အမေအဆင့်ကဓာမျိုးကြလက်တန်းဇလန်းထွင်ဖြစ်တာ။အမှန်တော့ကိုမိုးဝင်းနဲ့မြိုင်အိမ်အောင်ကြတာနှစ်နှစ်ရှိပြီ။ရ
ရန်ကုန်မှာနေပေမဲ့ကိုမဝင်းကမြိုင်းကိုစမ်းချောင်းအိမ်မှာပဲဝတ်ထားတာကိုမြိုင်းဓာခွက်လုံနေတာလဲတလားလောက်ရှိပြီဒါကိုဒီနေ့မှစမ်းသုံးကြည့်တာတဲ့အင်းလေအစင်ကဂျင်မပဲဒီလောက်တော့ပြောတတ်စုတတ်ရမှာပေါ့ကဲမြိုင်းကိုကြီးကိုတောင်းပန်လိုက်လေမြိုင်းသူ့မျက်နှာကိုကြည့်လိုက်တယ်ခက်လက်လန့်ပဲမတော်ပရိသားနဲ့လှီးထည့်လိုက်မှလေသူကမြိုင်းကိုမျက်မှောင်ကြီးကြုံပြီးကြည့်နေတယ်ကျွန်တော်တောင်းပန်ပါတယ်ဟိုကိုကြီးသူပြုံးသွားတယ်ပြီးတော့သူ့မျက်လုံးတွေကမြိုင်းတကိုယ်လုံးကိုပိုက်ကွန်နဲ့အုပ်လိုက်တယ်လို့မျိုးကြည့်တယ်မြိုင်းရှင်တွေတိတ်ခနဲတုံသွားတယ်ခုံသွားတယ်အဲ့ဒီနောက်မှာတော့မြိုင်းရှိတဲ့နေရာကိုကိုကြီးမုံသွားပါပြီဟေးကျွန်တော်ကလေးအဆင်မရှိဘူးလားမြိုင်းကအင်ရှိရေကပြင်းမှာအဝတ်တွေလျှော်နေတော့ဆိုင်ကယ်တစ်စီးလာရက်တယ်လူနှစ်ယောက်ဆိုင်ကယ်ရှိကဟိုတနေ့ကတွေ့လိုက်တဲ့ကိုကြီးဆိုတဲ့လူနေကမျက်မှန်နဲ့အင်းကြီးကိုကျက်နဲ့မင်းသားရှုံးတဲ့ပုံစံ။အော်ကိုကြီး။ကိုကြီးဆိုရလဲပါလာတာပဲ။ဘာကိစ္စရှိလို့လဲရှင်။အိမ်ထဲလာကြပါ။အစင်းမကအတန်ပြဲကြီးနဲ့လှမ်းအော်လိုက်တယ်။မြိုင်ကအဝိကိုရေညှစ်နေတော့မြိုင်ဘေးကတူလာထိုင်နေ။ဟိုနေ့ကအရန်ကြောက်သွားလား။မြိုင်ဘာမှမဖြေမိဘူး။ခေါင်းပဲညှိမ့်ပြတယ်။ဓမင်ရင်ရှားနဲ့မိန်းမတယောက်ဝေးနေကမျက်မှန်တက်ပြီးလာထိုင်နေတဲ့။တတော်ရဲရဲ့ငတိလေးအိမ်ထဲသွားလေကိုသူရသွားတယ်လေသူတို့ကိစ္စသူတို့ပြောလိမ့်မယ်ကျွန်တော်တို့ကိစ္စကျွန်တော်တို့ပြောတာဗောမတ်ကျွန်တော်ရဲ့ဘာရှင်ကျွန်တော် ਨੇ ပြောတယ်လို့မတ်ကျွန်တော်လို့ခေါ်တာလေကျွန်တော်တို့ကမန္တလေးသူကိုကျွန်တော်လို့ပဲပြောတတ်တယ်ဟုတ်လားကျွန်တော်ကရန်ကုန်သားဒါပေမဲ့ကိုကျွန်မလို့တော့မပြောတတ်ဘူးနော်သူပြောတော့မြိုင်မှာရယ်လိုက်ရတာ။ဩလူမိုက်တဲ့ရုပ်ကလေးကထင်ရစရာမရှိပြီးတော့ဟာတာကလေးကလည်းပြောတတ်သေး။ကုညစ်ပေးရမလား။ကျမလက်ထက်ကရေညှစ်လက်စထမင်ကိုသူကလက်လှမ်းလိုက်သည်။အိုးထမင်ကြီးငဲကြီးကုန်ပါမယ်။သူကကျမခေါင်းကိုပုတ်ပြီးရယ်လိုက်သည်။ကိုဆွေရနဲ့အဆင့်ပြန်ထွက်လာကြပြီ။ကိုကြီးအိမ်မော်တော့မတက်နိုင်ဘူးနော်။ဟွန်းနောက်ဆိုအစင်ကိုချောင်းပေါက်တော့မယ်ထင်ရဲ့သူကပြုံးပဲပြုံးနေပါတယ်ပြီးတော့သူတို့ဆိုင်ကင်နဲ့ထွက်သွားကြတယ်ညာကြီးနေတော့ထီပေါက်တာပဲဘာလို့လဲအစင်မင်းသားကနင့်ကိုတဘောကျနေပြီဘယ်ကမင်းသားလဲဘယ်သူကမှလဲကိုကြည့်လေကပိုင်းနိုင်လောကမှာတော့သူကမင်းသားလေးပဲမဟုတ်လားအဲ့ဒီတော့ဘာဖြစ်လဲငါတို့အတွက်ကောင်းတာဗောအခုတော့ကိုဆိုးရကလာပြောတာနောက်နေ့တောင်မြုံတက်ရင်ပစ္စည်းလက်ခံတဲ့အလုပ်ပဲလုပ်တော့တဲ့သူတို့အချိတ်ဆက်တွေနဲ့ကူညီပေးမယ်ငွေကိုလည်းကိုကြီးကရင်းထုတ်ပေးလိုက်မယ်တဲ့ညိုင်းကိုလည်းခါမလုတ်ခိုင်းပါနဲ့တော့တဲ့အန်ဒီရေများတယ်တဲ့ဟင်အဲ့ဒါကနောက်နေ့မှလေဒီနေ့ကျမတို့ကဘာနဲ့သွားစားကြမှာလဲအောင်မလေးကိုဆိုးရကလေရာသတန်ထုတ်သွားပါတယ်တော့ကျွန်တော်မျိုးမှာပဲလုပ်တဲ့မြိုင်းကိုဘတ်စကားပေါ်မခေါ်သွားနဲ့တဲ့ခေါ်သွားတာနဲ့သူတို့အကြောင်းသိမယ်တဲ့မြိုင်းစားစိတ်နေစိတ်ကိုကိုကြီးကထောက်ပံ့မယ်တဲ့မြိုင်းထောင်းကနေဒေါသဖြစ်သွားတယ်နောက်တော့မှဩဒီလိုလာပြောရင်ဒီလိုဒေါသထွက်ရမယ်ဆိုတာမောင်တင်နဲ့ជីជីထေးရဲ့ဇက်ကားတကားတွေကဇက်ွက်ကြီးပဲလို့စဉ်းစားမိတယ်ရှင်ကျမကိုဘလို့မိမစားထင်နေလဲကိုကြီးမောင်ဆိုပြီးရုပ်ရှင်တွေကလိုမျက်နှာကိုပတ်စံတွေနဲ့ပေါက်တွားရံတွေ့လျင်လဲဟိုကပရိဒါနဲ့လှမ်းဆွဲလိုက်မှဟုတ်ပေဖြစ်နေမယ်။ဘဝဆိုတာရုပ်ရှင်ကားမှမဟုတ်တာ။လပနုတွေနဲ့အသက်ငယ်ငယ်ကောင်မလေးတယောက်ပဲစကားပေါ်မှာတက်ပြီးကပိုက်နှိုက်ရတာဘယ်လောက်အန္တရာယ်ကြီးလဲမြိုင်အတိဆုံးပေါ့။မြိုင်ဘယ်တက်နိုင်ပါမလဲကိုကြီးမုံရင်ရှင်းသဘောပါပဲ။သူ့သဘောကတော့တီးတဲ့အတိုင်းပဲမြိုင်စီချောင်းပေါက်အောင်လာတော့တယ်မြိုင်လေးကိုမဝင်းကိုလွမ်းတဲ့စိတ်တွေနေရာမှာသူ့ဆိုင်ကယ်တန်လေးကိုမျောနေမိခဲ့ပါပြီသူ့ကိုမြိုင်ချစ်တယ်ဒါပေမဲ့သူကမြိုင်ကိုချစ်တယ်လို့တော့တခုံးမှမပြောခဲ့ပါဘူးရက်တွေလာတွေကြာတဲ့အထိသူကမြိုင်ပေါ်တနေ့တခြားလွမ်းမိုးလာခဲ့တယ်မြိုင်တောင်ပေါ်ကိုမလိုက်တော့ရဘူးနော်အခုစိတ်မချဘူးအဆင့်ပဲသွားပါစေဒီစကားဟာသူ့ရင်ထဲမှာအချစ်လို့ပဲမြိုင်ယူဆပြီးပျော်ခဲ့ရတယ်ညညဆိုမြိုင်တယောက်တည်းဒီအိမ်မှာမနေရဘူးအကူရဲ့မြိုင်လိုက်သွားပြစီ
မြိုင်မင်းရဲ့အကူလာနေပြီမယ်ဒါကမြိုင်တို့နှစ်ယောက်ရဲ့ဆက်ဆံရေးတစ်ခုထူထောင်လိုက်မယ်ဆိုတဲ့အဓိပ္ပာယ်ပါပဲမြိုင်လည်းသဘောပေါက်ပါရဲ့သူလည်းသဘောပေါက်ပါရဲ့မြိုင်သူနဲ့ဒုတိယအချိန်တွေ့တဲ့နေ့ကပြောခဲ့တဲ့စကားလေးရှိတယ်။"အိုး၊ထမင်ကြီးငရဲကြီးကုန်ပါလိမ့်မယ်။အဆင့်တောင်မြုံနဲ့အထက်ဘက်ပွဲတွေမှာပဲနှစ်နဲ့ချီလှုပ်ရှားနေခဲ့တယ်။အဲဒီအချိန်မှာအင်္ဂလိပ်ရဲ့ညတွေမှာသူ့ရဲ့ဆိုင်ငယ်ကလေးမြိုင်တို့အိမ်ရှိမှာရက်ရက်ထားတာတွေတွေ့ကြရမှာပါ။"""အိုး၊ထမင်ကြီးငရဲကြီးကုန်ပါလိမ့်မယ်။"မြိုင်လည်းအဲဒီစကားကိုခဏခဏပြောခဲ့ရတယ်။ဒီလိုနဲ့စောင်းရင်းတည့်ရမှာပေါ့။"ညာကြီးအချိန်မတော်သူ့တစ်ပည့်တယောက်ရောက်လာတယ်။ကိုကြီးကိုကြီးအညာဆောင်ထူထူတွေကနေသူလူလဲပြေးထားလိုက်တယ်။စက္ကနဲ့သူဆွဲယူသွားတာကမြိုင်ထမိန်ကြီး။မြိုင်ကရေချင်စိတ်ကိုမျိုးတိတ်ပြီးတရီပေးရသေးတယ်။သူတို့စကားပြောကြတယ်။သူ့အမေကခေါ်ခိုင်းလိုက်လို့တဲ့။မြိုင်အခုခဏလိုက်သွားအောင်မယ်။အမေကခေါ်ခိုင်းလို့သူ့နှုတ်ခမ်းကိုဆူလိုက်တော့သူကခေါင်းလေးကိုပုတ်ပြီးထွက်သွားလေရဲ့ခဏလို့ပြောသွားတဲ့သူဟာနောက်တနေ့ရက်တော်တော်ကြာတဲ့အချိန်ထိမြိုင်စီရောက်မလာခဲ့ပါဘူးအစင်လဲအညာတခွင်သူငယ်အစင်နဲ့ခီးလျာကနေပြန်လာခဲ့ပါပြီမြိုင်ကသူမလာတာကြာလို့သူ့အိမ်ကိုလိုက်သွားဖို့တနခါတွေးနေတော့ဆိုင်ကယ်စံကြားလိုက်ရတယ်မြိုင်ပျော်သွားတယ်ဒါပေမဲ့သူကိုစိတ်ကောက်ပြမယ်ဆိုပြီးထွက်မကြည့်ဘူးအစင်သာထွက်သွားတယ်ခဏနေတော့အစင်ပြူပြူပြပြနဲ့ဝင်လာတယ်မြိုင်ကိုကြီးဓာတ်ထုတ်ခံရလို့တဲ့စေးရုံပါတဲ့မြိုင်လက်ထက်ကသွေးနေတဲ့တဏခါတော်ကိုလွှတ်ချလိုက်မိတယ်အဲ့ဒီချိန်ကစလို့ဂျင်းမုံဆိုတဲ့လူတယောက်ရဲ့သွေးတန်ရေးရေးပွားထဲမှာမြိုင်ဆိုတဲ့မိန်းကလေးတယောက်ပါဝင်ပတ်တဖို့ဖြစ်လာခဲ့တဲ့ဆိုပါတော့ဒီခန်းလေးကိုအဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအခန်း3ရဲ့ link ကိုလည်းကျွန်တော် comment မှာပင်လုပ်ပေးထားပါမယ်ခင်ဗျာ